Okay ကြောင့်အဲ့ဒါ animation ကိုသွားလိုက်ရအောင် animation ဘယ်လိုသွားလဲတက်လေးရေးလိုက်တယ်ဟောနော် animation ရောက်သွားတယ်အဲ့ကျွန်တော် animation ကဘာလို့လဲခုနကကျွန်တော်ပြောခဲ့ပြီအခုပုံမှန်တိုင်းကျွန်တော် slide ကိုကျွန်တော် run လိုက်ရင်ဘယ်လိုဖြစ်လဲဆိုတော့လေ sorry ကျွန်တော်ဘယ်လိုပေါ်လိုက်ကြည့်လိုက်အော်ဒီလိုပေါ်တယ်ဒါ slide ရဲ့ကျွန်တော်ပုံမှန်ဒီလိုပဲဖြစ်ဒီလိုပဲပေါ်ဘာလို့ animation မပါသေးဘူးအော်ကျွန်တော်နောက် slide ကိုသွားလိုက်မယ်နောက် slide ကိုရောက်သွားတယ် animation မပါသေးဘူးအော် animation ပါရင်ဘယ်လိုဖြစ်သွားလဲဆိုတော့လေအဲ့လိုမ run တော့အဲ့လိုမရောက်တော့ဘူးအော်ဒီမှာကျွန်တော် animation ကိုသွားမယ်အပေါ်ဆုံးက shape တွေကိုကျွန်တော်ဒီထဲမှာသွားပြီးတော့ animation တစ်ခုရေးခဲ့မယ်ဒါ animation တက်တဲ့ရောက်သွားရင်တော့ခုနကလည်းမတူတော့ဘူးခုနဒီဘော shape တွေကိုသွားပြီးတော့ animation ထဲမှာsplit ဆိုတာလေးကိုကျွန်တော်ရေးခဲ့မယ်ဒါမှမဟုတ်fly in ဆိုတာလေးကျွန်တော်ရေးခဲ့မယ်သူကဒါမျိုးလေး fly in ပုံစံနဲ့သူကဝင်လာတယ်အဲ့လိုဝင်လာပြီး animation ဝင်သွားတယ်ကျွန်တော်နံပါတ်လေးတက်ပြီး1ဆိုပြီးတော့အဲ့လိုကျွန်တော်ဒုတိယပုံလေးကိုကျွန်တော်ထပ်ရေးလိုက်မယ်ပြီးရင်ကျွန်တော်ကapple ဆိုပြီးတော့လုပ်လိုက်မယ်အဲ့ဆိုရင်သူကဒီ apple ပုံစံနဲ့animation ဝင်သွားပြီဒီမှာသူကကျွန်တော်တက်ပြီးနံပါတ်2ဆိုပြီးတော့အဲ့ဒါဘာ1 2 3ကဘာကိုပြောလဲဆိုတော့ပထမဆုံးပေါ်မယ်ဒုတိယပေါ်မယ်တတိယပေါ်မယ်အဲ့အမျိုးကိုပြောတယ်ပထမဆုံးကဒီကောင်ပေါ်မယ်ဒါဆိုကျွန်တော်တော့လည်း1ထားလို့ရပါတယ်ဒါပေမဲ့ဒါကပုံစံမကျဘူးလေနော်ပြီးတော့လာဖြစ်နေတာ2ပဲဖြစ်တယ်အော်ကျွန်တော်တို့ကိုထပ်ရွေးလိုက်မယ်နောက်တစ်ခုကျွန်တော် image ထပ်ရွေးလိုက်မယ် split ဆိုပြီးကျွန်တော်ရွေးခဲ့မယ်အော်သူက split ပုံစံနဲ့ number 3ဆိုပြီးပေါ်နေလိမ့်မယ်အော်ဒီမှာကျွန်တော် animation 3ဆိုသွားပြီ1 2 3ရနော်ဆက်ကျွန်တော်မရအောင် animation အဲ့လိုမလုပ်ဘူးဆိုတော့ selection မပေးလို့ selection ပေးလိုက်အရှိန်ပေါ်မှာ selection ပေးမှ animation ကလုပ်ဒီတိုင်းဆိုတော့ဖွင့်ရင်လုံးမလို့ရလားအဲ့တော့ slide လေးပြန်ကြည့်လိုက် animation ထည့်ထားတယ်မထည့်ထားတယ်ဘာတော့ကွာလဲဆိုတော့ slide လေးကိုဒီ preview ကတော့ run လိုက်ရတယ် preview ကကျတော့ automatic run မှာကျွန်တော် slide တစ်ခုလုံး automatic run မှာတကယ် slide show ကကျတော့ကျွန်တော် clean နေပြီး run မှာအော်ကျွန်တော် preview ကိုအရင် run ကြည့်လိုက်မယ်ဒီလိုလေးအော် number 1ပေါ်လာ2ပေါ်လာ3ပေါ်လာအဲ့ဒီမှာကျွန်တော် animation ကို delay လုပ်ချင်တယ်ဆိုရင်ကျွန်တော် animation ကဲတော့ click နဲ့သွားမယ်ဆို delay လုပ်ချင်အောင်လုပ်ဒီဘက်ကduration တို့ဘာလို့ကျွန်တော် duration တို့ delay တို့ကျွန်တော်သုံးနေရမလို့ဘာလို့ဆိုတော့ click နဲ့သွားမှာဟုတ်အကြမ်းမဲ့ကျွန်တော်က preview မှာမလို့လားသူကတစ်ခုချင်း sorry preview ကိုကျွန်တော်နှိပ်လိုက်တစ်ခုချင်း1 2 3ဆိုပြီးပေါ်သွားတကယ်တော့ကျွန်တော် slide show ကိုပြလိုက်တယ် F5 ကိုကျွန်တော်နှိပ်လိုက် F5 ကိုကျွန်တော်နှိပ်ပေးတယ် button သွားလိုက်F5 ကိုကျွန်တော်နှိပ်ချင်မယ်နော် okay အဲ့ဒီလိုပေါ်သွားပြီပထမဆုံးပေါ်လာတဲ့ slide ကဘာမှမရှိဘူးနောက်ကကျွန်တော် error ချက်ခုံလိုက်မှလာတယ်ကျွန်တော် number 1ဆိုတဲ့ animation ပေါ်လာတယ်နော်နောက်ခုကျွန်တော် animation ကျွန်တော်စကားပြောလို့မပြီးသေးရင်ကျွန်တော်မခုံသေးဘူးပေါ့နောက်ခုဆိုရင် animation ကိုနောက်ပြီးတော့အခါမှာနောက်ခု animation number 2ကိုခုံလိုက်မှ number 2ဆိုတဲ့ animation ပေါ်လာမှာပြီးရမှာနောက်3 number 3ဆိုတဲ့ animation ကိုခုံလိုက်မှလာတယ် number 3ဆိုတဲ့ animation ပေါ်လာမှာပြီးရင် escape နဲ့ပြန်ထွက်လိုက်ကျွန်တော်ကဒီမှာ animation တွေ okay animation ကိုကျွန်တော်နည်းထပ်သွားလိုက်အောင်နော် animation တွေဝင်ခဲ့တယ်ပထမဆုံး slide ကပဲကျွန်တော်သွားလိုက်မယ်အောင် slide ကိုကျွန်တော်သွားလိုက်ဒီ question answer ဆိုတဲ့ slide ကိုသွားလိုက်မယ်ကျွန်တော် animation တွေဝင်ခဲ့တယ် animation ကအမှားပြစ်တယ်လို့ပါ animation ဝင်လို့မရဘူးဆိုရင်ဘာလို့လဲဆိုတော့ select မပေးရဘူး select မပေးရတဲ့အခါကျတော့ animation တွေက high ပြစ်high ပြစ်တယ်အဲ့ဒါဆိုရင်လုံးမရအောင်เนาะအဲ့တော့ကျွန်တော် animation ဝင်မယ်ဆိုရင် animation ဝင်မဲ့ပုံမှာကျွန်တော် select တော့ပေးခဲ့ဖို့လိုတယ်အဲ့ဒါဆိုမှဘွားတွေ high ဖြစ်နေကျွန်တော်ဖြစ်နေပြီဆိုရင်high ဖြစ်နေပြီဆိုရင်ကျွန်တော်သုံးလို့ရပါပြီเนาะအဲ့ဒါဆိုကျွန်တော် animation တွေဝင်လို့ရပြီအဲ့ဒါ animation ရဲ့ဒီဘက်မှာနောက်တစ်ခုရှိတယ်ပြီးရင်ဒီဘက်မှာ effect option ကကျွန်တော်သိပြီးကြတယ်နော်ဟိုဘက်ကကျွန်တော် effect option ပြောခဲ့ပြီကျွန်တော် animation တစ်ခုဝင်လိုက်တယ်slip ဝင်လိုက်တယ်ပြီးရင် effect option ကလုံးလုံးလာတယ်အဲ့ဒီမှာကျွန်တော်ကဘယ်လို slip လုပ်ချင်တာလဲပြောတာ effect option ကသူထည့်လိုက်တဲ့ animation ပေါ်မှာ motive ပြီးတော့သူက option တက်ပေးရ advance လောက်တာပေါ့ပြီးရင်ကျွန်တော်ဘာထပ်ပြောလို့ရသေးလဲဆိုတော့ဒီဘက်ဘေးမှာရှိရဲ edit on animation လို့ပြောတယ်တော့ animation တစ်ခုတည်းမဟုတ်ဘဲနဲ့ကျွန်တော်ဒီတစ်ခုတည်းကိုပဲ animation နှစ်ခါပြန်ပြခြင်းတယ် animation နှစ်ခါပြန်လုပ်ချင်တယ်ဟို number 1ဆိုတာ number 2ဆိုတာပေါ်နေအဲ့ဒီမှာကျွန်တော်နောက်က animation တစ်ခုတက်ထည့်ချင်တယ်အဲ့ဒါမျိုးဆိုရင်ကျွန်တော်ဒီမှာ edit animation ဆိုပြီးထည့်လိုက်အဲ့တော့ပုံကဘယ်လိုဖြစ်သွားလိမ့်မလဲဆိုတော့ primary animation နဲ့တစ်ခုပေါ်တယ်နောက်တစ်ခါ arrow ထပ်ခောက်လိုက်တဲ့အခါမှာဒီပုံပဲနောက် animation တစ်ခုနဲ့ပေါ်လာတယ်အဲ့ဒါကိုကျွန်တော် edit animation မှာသွားပြီးတော့ edit animation ဆိုပြီး animation ထည့်လို့ရတယ်အဲ့ဒါ animation နှစ်ခုဖြစ်သွားတာပုံတစ်ခုထဲမှာပဲ animation နှစ်ခုဖြစ်သွားတာနော်ရတယ်လုပ်ကြည့်လိုက်လုပ်ကြည့်လိုက်တော့ကျွန်တော်တစ်ခုဒီမှာထည့်ကြည့်မယ်ဆိုရင်သူကဘယ်လိုဖြစ်သွားလဲဆိုတော့ဒီ animation တစ်ခုတည်းကဘယ်လိုဖြစ်သွားလဲဆိုတော့ဒီမှာလေး2ရဲ့3ရဲ့ဖြစ်သွားတယ်အဲ့တော့ကျွန်တော် review လေးကိုသွားပြီးတော့ view ကြည့်လိုက်ရင်ဘယ်လိုဖြစ်သွားမလဲဆိုတော့ဒီလိုဖြစ်သွား recording စလုပ်နေ command ပေါ်လာလေး sorry အဲ့တော့ recording ကဘယ်ပုံပေါ်ပဲပြီးရင်နောက် set ထပ်ပေါ်လာအောင်မယ်ကျွန်တော် current slide က view ကြည့်လိုက်မယ်နော် slide show တွေက
current slide ပြောချင်တယ် recording စလုပ်နေဦးမော်ရီ ဘယ်ကပွင့်လဲဖိတ်တယ်ဘယ်ကပွင့်ကျွန်တော်ရှိရပွင့်ကျွန်တော်ရှိရပွင့်အော် sorry အဲ့ file မှာဟိုအိုက်ပါနေ sorry ဒါအိုက်ပါဘယ်ပြန်အဲ့ animation add animation ရနော် add animation ဆိုရင်ကျွန်တော် animation ကိုနှစ်ခုထည့်တယ်အော်ဒီဘက်ကကျွန်တော်ထပ်ပြောအောင်ပါ animation pane ဆိုပြီးတော့ animation pane ဆိုပြီးကျွန်တော်ပြောမယ်အဲ့ဒါ animation pane ကိုကျွန်တော်မပြောခင် trigger လေးကြောင့်ကျွန်တော်ပြောမယ် animation pane ကိုကျွန်တော် enter ပေးလိုက်မယ်အဲ့ animation painter ရဲ့ animation pane အော်ကျွန်တော်ဒီဘက်က trigger လေးကြောင့်ပြောမယ်နော်အဲ့ animation pane ရဲ့အောက်မှာ trigger လေးရှိတယ်အော် trigger ကဘယ်နေရာမှာသုံးလဲပေါ့အဲ့ဒါကျွန်တော်ဟိုဟာလေး control n နဲ့ဟိုဟာတစ်ခုတစ်ပင်ပြီး workboard လေးတစ်ခုတစ်ပင် control n နဲ့ပြီးတော့ပြီးရင်ကျွန်တော်၄ရောက်လေးတစ်ချက်ပြောင်းပြီးempty ထားလိုက်ရတယ်လေးစမရှိဘူးကျွန်တော်blank ထားလိုက်၄ရောက်လေးပြီးတော့ကျွန်တော်အော် trigger ကဘယ်လိုနေရာမှာသုံးလဲဆိုတော့လေ example ဒီမှာပြလို့ရတယ်ကျွန်တော်ကဒီစာလေးကိုဘယ်နေရာမှာကျွန်တော်သုံးခဲ့လဲဆိုတော့နည်းနည်းပြောရအောင်ခက်တယ်ဗျကျွန်တော်ထားလိုက်ပါအော်ဒီမှာကျွန်တော် trigger လေးပေါ်မှာသွားပြီးတော့ကျွန်တော် insert button လေးတစ်ခုခေါ်မယ် shape လေးတစ်ခုခေါ်မယ်ကျွန်တော် button လေးတစ်ခုလုပ်လိုက်မယ် button လေးတစ်ခုလုပ်လိုက်မယ် button ပုံစံကြီးနော် button လေးတစ်ခုလုပ်လိုက်မယ်ပြီးကျွန်တော် format တွေရမှာတော့ကျွန်တော်format shape ကတော့ကျွန်တော် bevel လေးတုံးလိုက်မယ်သူ့ကိုကျွန်တော် button လေးထားချင်တာမဟုတ်လို့ bevel လေးတုံးပြီးတော့outline လေးကိုကျွန်တော်အရောင်လေးတစ်ခုထည့်လိုက် outline လေးကိုကျွန်တော်အရောင်လေးတစ်ခုထည့်လိုက်မယ် button လေးကိုနည်းနည်းလေးချင်းချင်းရှားလေးဖြစ်သွားနော် button လေးတစ်ခုလိုက်ပြီးရင်ကျွန်တော်ဒီဘက်က sorry button လေးပေါ်မှာကျွန်တော်ဒီဘက်ကဘာလုပ်လို့ရအစာရရေးချင်တယ်ဆိုဒီဘက်မှာဘာလုပ်လို့ရလဲစာရရေးချင်တယ်ဆိုရင် test box ကိုလို့ရတယ်ဟုတ်တယ်အဲ့တော့ test box လေးတစ်ခုသွားပြီးခေါ်လိုက်မယ် insert ထဲမှာရှိရinsert ထဲမှာရှိရကျွန်တော် test box လေးတစ်ခုရှာပြီးဒီမှာ test box လေးရှိရနော်test box လေးတစ်ခုစာရေးချင်တဲ့အတွက်ကြောင့် test box လေးတစ်ခုခေါ်လိုက်ရတယ်စာရေးကိုကျွန်တော်ဒီမှာရေးလို့ရပြီကျွန်တော်တို့ရေးချင်တာရေးလို့ရနော်စာရေးကကျွန်တော်မြန်အောင်လို့ဒီဘောစာရေးကျွန်တော် copy paste လုပ်လိုက်ဒီဘောစာရေးကျွန်တော် copy paste လုပ်လိုက်မယ်ဒါပဲအဲ့ဒါဆိုကျွန်တော်ကဘာကိုပြောချင်တာလဲဆိုတော့ anime trigger ကလေဒီစာတွေကိုလိုအပ်ရင်ပြမယ်ပြတဲ့ခါကျတော့ဒီ button လေးကိုနှိပ်ပြီးပြမယ်မလိုအပ်ရင်မပြဘူးကျွန်တော် slide ကိုကြော်သွားလို့ရတယ်ကြော်သွားလို့ရတယ်ပြချင်တယ်ဆိုကျွန်တော်ဒီ button လေးကိုနှိပ်ပြီးပြမယ်အဲ့ဒါမျိုးကြရင် trigger ကိုသုံးတာအဲ့ဒါမျိုးသုံးရင်လည်းဆိုရင်ကျွန်တော်က animation တစ်ခု add လုပ်ရမယ်အဲ့ဒါဆိုကျွန်တော် trigger ဒီ text box လေးမှာ color လေးချရမယ်ပြီးရင်ကျွန်တော် animation ကိုသွားမယ်အဲ့ဒီအချိန်မှာလေ trigger အလုံးလုံးဟိုမှာ trigger လေးရှိရ trigger လေးကမှိန်နေတယ်အဲ့တော့ trigger မလို့ဘယ်အချိန်မှာသူကလုပ်လဲဆိုတော့ကျွန်တော် animation တစ်ခု add လုပ်လိုက်ပြီးတော့မှ trigger အလုံးလုံးတယ်အဲ့တော့ trigger လေးမှိန်နေသေးရနော် trigger ဒီဟိုမှာ animation ပန်အောက်မှာ trigger ရှိရ TRIGG ရ trigger ဆိုတာတဲ့လားရှေ့ကနေပြနေရှေ့ကနေ animation ပန်အောက်မှာ trigger ရှိရ advanced animation ဆိုရ group ပြောင်းနေသေးရမတွေ့သေးဘူး okay တွေ့ပြီအကလုံးတွေ့ပြီလားတွေ့လားညညတွေ့လားဟုတ်ပါလေ trigger လေအဲ့ဒါတွေ့ပြီ animation advanced animation group ထဲမှာလေ okay တွေ့ပြီokay အဲ့ဒါကျွန်တော်အဲ့မှာဆိုရင် trigger ရှိရအောက်မှာဆိုရင်ကျွန်တော်က animation painter ဆိုတာရှိတယ်เนาะ animation painter ဆိုတော့ကျွန်တော်ကformat painter တွေသုံးခဲ့ပြီเนาะ animation painter ကိုသိအများကြီးပြောစရာမလိုဒါပေမဲ့ဒီမှာတော်တော်သုံးဝင်တယ်trigger အခုကျွန်တော်ပြောမှာ trigger ပေါ့အခုချိန်မှာ trigger လေးက high ဖြစ်နေအဲ့ဒီမှာကျွန်တော်သုံးလို့မရအောင်အဲ့ဘယ်လိုနေရာမှာသုံးဘယ်အချိန်မှာသူ့ကိုသုံးလို့ရမလဲဆိုတော့လက်ရှိနေတဲ့ box ကိုကျွန်တော်က animation တစ်ခုထည့်လိုက်မယ်အဲ့တော့ကျွန်တော်လက်ရှိနေတဲ့ box လေးကိုကျွန်တော် animation တစ်ခု shape ဆိုပြီးကျွန်တော်ထည့်လိုက်မယ်အဲ့ဒီအချိန်မှာ trigger လေးက high ဖြစ်လာတွေ့လားမသိဘူးtrigger လေးက high ဖြစ်လာပြီအဲ့တော့ဒီ trigger ကိုကျွန်တော်သုံးလို့ရပြီtrigger လေးကိုကျွန်တော်သုံးမယ်ပြီးတော့ on click ဆိုပြီးတော့သူကပေးထားတယ်ပြီးရင်ကျွန်တော်ရွေးကြည့်လိုက်မယ်နှစ်ခုပေးထားတယ်ဒီအောက်က test box ဆိုတာဒီဟာကြီးကိုပြောတာအပေါ် over ဆိုတာလေးကကျွန်တော်တို့ဒီဆွဲခဲ့တဲ့ဒီအလုံးလေးကိုပြောတာသူက on click တဲ့ဘယ်မှာသွားပြီး on click လုပ်မှာလဲကျွန်တော် over လေးကိုရွေးလိုက်မယ် over မှာ on click လုပ်ရင်ဒီကောင်လေးကိုပြမယ်အဲ့ဒါကိုကျွန်တော် trigger လို့ပြောတာကျွန်တော်ရေးလိုက်နော် over 3ကိုကျွန်တော်ရေးလိုက်ပြီးသွားပြီကျွန်တော် slide ကိုကျွန်တော် run ကြည့်လိုက်မယ်ဆိုရင်ခုန over လေးပြတယ်တေချာကျွန်တော် arrow တစ်ချက်ထပ်ခောက်ကြည့်လိုက်ကျွန်တော်နောက်ဆုံး slide ကိုရောက်သွားတယ်ဘုံကစာသားကိုမပြအောင်ဒါပေမဲ့ကျွန်တော် arrow မခောက်ပေးနဲ့ဘုံကစာသားကိုပြခြင်းတယ်ကျွန်တော် detail တွေပြခြင်းတယ်ဆိုရင်ခုန button လေးကိုခေါ်ပြီးတော့ click လိုက်ဆိုခုနကျွန်တော်ပေးခဲ့တဲ့ text box ကပေါ်လာလိမ့်မယ်trigger နဲ့သုံးတယ်ဆိုတော့သိလိုက်တယ်